Avidiya Vivizantu Dhoga Roga Vinadadu Madevandandharaya Dukhi Diga Yuko Bhava Abhi Vadana Dileta Nesan Oda Basayi No Sadhara Dhamma Vadantu Ayu Vana Dukham Balam Avidiya Vivizantu Veya Khathindo Kinyinja Vase Kaudati Taba Dhoga Vinadadu Soye Khathai Kinyai Vase Dati Taba Roga Vinadadu Yoga Khathai Kinyai Vase Dati Mati Bandandaraya Tindo Veya Andare Badakumya Mashija Vase Kaudati Dukhi Diga Yuga Bantu Kosaina Bhajanyan Dada Adeshija Vase Kaudati Adhoga Diga Yuga Bantu Soye Kengwa Seichanda Zwabhin Adeshija Vase Kaudati Aroga Diga Yuga Bantu Anakengwa Jama Zwabhin Adeshija Vase Kaudati Abhi Vadana Dileta Biyataya Thanga Yarana Thumbane Miba Seyago Shekuda Leje Shija Begonda Oda Basayi No Jigonda Bogorogo Ayode Budada Leje Shija Gonda Denduraga Bondo Ma Ayusa Dedan Shija Laga Wanasa Yuase Gaunye Laga Dukhasa Gosaina Bachanda Jen Laga Balansa Go Anya Anabizo Jen Laga Araujansa Anake Kwa Jama Jen Laga Ide Tho Pinsada Majodaya Ingabadoti Nisa Myemebya Tadepalo Wadadu Delado Nilo Dolado Yelo Denitacha Dodesi Gajabase Gondadi Arabida Shibadila Saudi Jaya Nyaya Laibido Dila Jambrida de Mya Shidila Down Shibadila Down at Hambandi Alam Nino Solaja Ya Mahawadami Dawadeta Namo Tata Bhagavato Arahato Sammasambuddhassa Buddhaṃ Dharanaṃ Gissāmi Dhammaṃ Dharanaṃ Gissāmi Saṅඝaṃ Dharanaṃ Gissāmi Dutiyampi Buddhaṃ Dharanaṃ Gissāmi Dutiyampi Dhammaṃ Dharanaṃ Gissāmi Dutiyampi Saṅඝaṃ Dharanaṃ Gissāmi Tatiyampi Buddhaṃ Dharanaṃ Gissāmi Tatiyampi Dhammaṃ Dharanaṃ Gissāmi Tatiyampi Saṅඝaṃ Dharanaṃ Gissāmi
Narana Gamanandam Bona Manadi Bada Viravani Dekhavadam Dhamadiyami Adena Dana Viravani Dekhavadam Dhamadiyami Abhyama Sariya Viravani Dekhavadam Dhamadiyami Mudawada Viravani Dekhavadam Dhamadiyami Duramiraya Misa Bamadatana Viravani Dekhavadam Dhamadiyami Vikala Bhojana Viravani Dekhavadam Dhamadiyami Nissa Gita Wadida Vidhuka Dadana Malaganda Vilebana Dharana Mandana Vibodhana Dhana Viravani Dekhavadam Dhamadiyami Ausadayana Mahadayana Viravani Dekhavadam Dhamadiyami Idame Bonya Bodhi Jnanatha Vishya Hodu Bande Shambhya Mebhyadvira Idam Bonya Ikamudi Bodhi Jnanatha Bodhi Jnai Vishya Atha Abandi Hodu Shipa Sedadi Nadawa Nalom Pyong Duragam Bonda Daumethinda Didaranina Piyadaya Danga Huso Adha Dubada Kukaya Sodaranako Nidaha Duragwa Athenga Dilayenga Shipa Shida Dila Damya Gota Duka Gadawa Myemya Ampuja Goywe Abhamadina Mame Malaya Mabamadan Tata Dodharidaya Pshit Taba Kisani Alonso Nonda Pyupa Kisa Madamya Gotambadita Kosiko Nga Pi Songja Segonglo Ananda Daya Chekin Durasimya Dhammadabe Masage Madhausa Dabong Ayat Sebiena Ananda Sachavala Nashija Gonda Ananda Tadwarwe Beya Khate Kinjinja Basi Beya Khate Kinjinja Sebo Siya Khate Kinjinja Sebo Nalose Wan Ichanja Sebo Alamida Dadri Polu Jaya Meda Bosa Bakri Boy Sobere Naga Labira the Kasi Nino Solaja Miraka Donga Sid Vienete Meda Pojaya Kosei Napia Beyangwa Chanda Javase Medanalam Gozidam Shrimpyung Javase
Medayantu Dadamu Abu Kembase Medayesan Kozi Pian Echanja Base Khandi iyam Dadaman Don lanai base Khandi nalang Asendang Shwen Pyong Jabase Dhameda Swan Gabaluan Nying Chan Jabase Medani Dhagara Lage Dhamabadu Dukhankara Medadi Dalaranti Dukhandu Buddhi Dabasa Lage Dhadawa Lili Khomi Pola Lokadagava Dwenhai Medani Dhagara Meda Ilu Pwepyu Pa Wenwela Menyidi Dhammadata Wadadwe Imya Zebo Adaye Shunga Kaumonzwa Dukha Kara Dule Wanda Ngale Shwen Pyong Nalong Sewan Lang La Yaku Chanda Go Pyulaya Badu Yang Lekin We Bile Makha Ayabo Shamya Adaye Thompa Bazedadi Medadi Dalaranti Meda Pwelaya Aida Sandi Yangwaro Pye Medadi Dalaranti Meda Pwelaya Aida Sandi Yangwaro Di Poti Da Bombong Luanta Muammalati Dwe Akanda Baza Gaba Kibwe Bibi Naidine Myaswa Tadawado Di Dukha Dukho Sai Ega Biyan Kwa Yui Wanda Dekwa Chanda Jabase Kaundadi Tadadhoya 80 ခုနှစ်ဇာမောလဇန်တရက်ရကာလ7 နာရီချိန်ကစတင်လို့မန္တလေးမြို့မန္တလေးတောင်ချီဥပုဒ္ဒောရမှာတည်ရှိတဲ့မဟာသက်ချမာရစိန်မြတ်စွာဘုရားရဲ့ကိုယ်တော်ပွား
လောကြီးမားတဲ့ကြောက်တုံးကြီးကိုထုထားတဲ့ဩဒိတကစေတီတော်မြတ်ကြီးကိုပူဇော်တဲ့စေတီယပူဇာစေတီလေးပါးမှာဒါဩဒိတစေတီခေါ်စေတီယပူဇာဓမ္မသဘင်ကိုယခုခါမေတ္တာအသီတာမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားကရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သူရဆေပေါင်းတော်နှင့်တကွ32ပုံအရ10မျက်နှာအနန္တစัจ java လာ၌ရှိရသောအနန္တသတ္တဝါတွေဘေးအခါသိကင်းငြိမ်းကြပါစေဆေရခါသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေပြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးဆိုတော့ဘုန်းကြီးနိုင်မှာ7 နာရီနဲ့16မိနစ်လောက်ဘုန်းကြီးတို့နိုင်ရရောက်သွားမနေ့7 နာရီကစတဲ့ဘုန်းကြီးတို့အစည်းအဝေးတစ်ခုဟာခုညနေ9 နာရီလောက်မှပြီးသွားတယ်နော်ဘုန်းကြီးတို့ဗမာနိုင်ငံမှာရှိသမျှဗုဒ္ဓတက္ကသိုလ်တွေအကုန်ဗုဒ္ဓကောလိပ်တွေအလုံး Buddhist Academy တွေအကုန်လုံးပေါ့အဲ့ဒီတက္ကသိုလ် College Academy ဘောင်းဆောင်ရဲ့ conference နော်ဘုန်းကြီးတို့နှီးတော့ပြပွဲဆွေးနွေးပွဲမနေ့7 နာရီလောက်တာညနေ9 နာရီမှပြီးသွားတယ်တက္ကသိုလ်ပမောက္ခတွေပမောက္ခချုပ်တွေဆရာတွေကျောင်းတည်ထောင်တဲ့ပုဂ္ဂိုလ်တွေပြောလိုက်ကြတာအဲ့ဒီမှာစကားပြောတာသိများသွားလို့အတန်လက်ချံသိမရှိဘူးအဲ့ဒါခတ်ဒိုရိုလေးနဲ့ဘုန်းကြီးတို့တရားပွဲပြီးရဘုရားကိုဘယ်သူကဒီနာမည်တတ်တယ်မှမသိဘူးကြောက်တော်ကြီးနော်ကြောက်ဆရာကြီးလို့ဖြစ်အလားကြီးမားတဲ့ကြောက်တော်ကြီးထုထားပိဋ္ဌမာရဇိနဆိုတဲ့စလုံးကတည်းကောင်းပိဋ္ဌသကိဝေမင်းမျိုးဖရာပေါ့မာရဇိနဆိုတာကတော့မင်္ဂပါအောင်မြင်တယ်လို့အဓိပ္ပာယ်ရတယ်နိဗ္ဗာန်တော့တိဘက်တော်မှာဘုရားရှင်တို့ကိုတက္ကမုနီဒီလိုခေါ်တယ်တက္ကမုနီဗုဒ္ဓဒီလိုခေါ်တယ်ဒီမှာနှစ်ပေါင်း130နဲ့တနည်းရှိပြီဆိုတဲ့အဓိပ္ပာယ်ရတယ်နော်130ကြိမ်မြောက်ဘုရားပွဲနော်ဘယ်မင်းလက်ထက်ကဘယ်မင်းတရားပူဇော်ကိုးကွယ်ဖို့ထုသွားတာလဲမင်းတော်မင်းကြီးထုသွားတာနော်မင်းတော်မင်းကြီးပူဇော်ကိုးကွယ်သွားတဲ့ဘုရားဒီကပြထားတဲ့နှစ်တိုင်းဆိုရင်ဘုရားရဲ့သက်တော်130နှစ်ရှိသွားတယ်သက်တော်ကြီးတဲ့ဘုရားနှစ်ပေါင်း130နှစ်တို့ကာလပတ်လုံးဒီဘုရားကြီးရဲ့ဘေးနာမင်းတော်မင်းကြီးကောင်းမှုတွေနေတာတွေမဟုတ်နော်ကျောင်းတော်ကြီးတွေဒီဆောင်တော်ကြီးတွေဒုတိယကမ္ဘာစိတ်အတွင်းမှာနော်အကောင်လုံးပြိုပြက်ပြီးတော့ပျက်စီးကုန်အဲ့ဒါတွေကိုပြန်လီပြီးတော့ဖော်ထုတ်သွားတာလေဒီမင်းတော်မင်းတရားကြီးပဲနော်ဒါကကြော်ပြီးဖော်ထုတ်သွားနော်အဲ့ဒါဒီနှစ်ခုကိုဘုန်းကြီးတို့စဉ်းစားကြည့်တာကျောင်းနဲ့လှုပ်တဲ့အရာဝတ္ထုတကယ်မြတ်တန်နဲ့လှုပ်အောင်မယ်ဆိုလို့ရှိရင်တန်တဲ့ဆောင်ကြီးတွေတန်ချောင်းကြီးတွေလှုပ်အောင်မယ်ဆိုလို့ရှိရင်ဒုတိယကမ္ဘာစစ်အတွင်းကပျက်စီးသွားစရာအကြောင်းမရှိဘူးဘုရားရှိပဲရောက်လီဟောဂျပန်ပြည်အထိပေါ်လေပစိဖိတ်အထိဘုရားရသောကျောင်းပြတ်တတ်တွေအကုန်လုံးကိုသင်းနေကြီးလှုပ်လို့ရှိအဲ့ဒါကြောင့်သင်းနေလှုပ်တဲ့အရာဝတ္ထုတွေဟာဘုန်းကြီးတို့ပျက်စီးဖို့လွယ်တယ်အနောက်ဘက်ရောက်သွားပြီဆိုလို့ရှိရင်တန်နေနဲ့လှုပ်ချပြောပြက်တာနဲ့တဲ့အဲ့ဒါထင်းထင်းဆောက်ရှောက်ရတဲ့တာဝန်ရှိပုဂ္ဂိုလ်များရဲ့ဗဒ္ဒါနဲ့
Waria Gaoyin Kondala Lidadana Amuinit The Nangalum, the Yodalam, the Amuinidia Jajale Kame Mabia Mabia Leshi, Mabia Dain, Leviani Bido for Topnight. Era go Jesu Piame Soy, Mabia Mabia on Tending Yare Bogori, Alogo, Poiro, Jesu to Diame. Yakwe Dware, they train Yejemu Amuinidi. Yali Poto Nine Bogori, Leve Poiro, Lele, no? Jesu de Mira, Gumbiware. Yasavia. The Kudo Waso Ukala Mo Ujagalima Barandigani Biro Tawati Bego Kayitwet of Yamiam Pit Tawati Bega Ne Biro Baranadi Bego Kayitwet Tawati Sura Kodala Dai Baranadi Sura Gadi Dai Buddha Badane Badade geography level Golon 7 Zatabu County. Era Godala Dengani, Kadi Dembegu, Yasavia, Chadwara Moli Cha The Mari Bugani Tongaza Nangara Bangaya Bare Any Nanuja, Nadanja, Allegauma. You are eat, you are. Don't dia, you are. Pray that you are by your ale. Eh. When I began Nigema, Thodan, Deku, Miziba Nigema, Thodan, Deku, she. Thoda Nakuzalanga, Jawya, the Sete. The very thing I not did not dig with on. Luba, though, your brother. Luba, so they lule lungebo. Look a pay, don't dia bona. Era boyero do it. Era Doria Bona, di Magaro, no, di Dona Doma. Doria Boda Sura Belul, Bogole Sura, too deep Sura Yuago, Godala Miniga, Abaisa Bitara. Joanna me ma, too deep you are. Why you are? Too deep Gami, no? A deep wood talk. Dodi Yama, Osuri Nido, Biamana Bona. Dodi Yago, Osuri Bona Molo, Dorio. Dodi Yoaza Bonabo, Doria. Any my Doria the who boyro do the Bonana me, Yuana Memo. Good is on the Magara, Yasabia, Baranadine, Tawadi Jakayi, you are eating, you are doing it. Dodia, you are. Age the town of ship. Tagara in Yasabia, Kayida well out Jure, you say. You are a Piama shop, and you are be a dog take at the Pia shop. Yasabiaga do te Lego Yoda, Chiananda Kobio. Ainga, Medo Ananda, Kilando the me, Ananda, Nidhi Devami. Ananda Chita Ananda, Inga, Abia de Dumbiazi. Angabiaji Goramia de Kilando, Bimbando, Mudi, Adami, Pide. Nagayi Pandegwe Nagade Sadegu Nagadoanada Dengango Liga Kauye Pinya Behi Kimbiba Kayi Pande Chita Ananda Ye Didi Dida Bingabia Time Biro Naume Nada Dengan Liga Kali Kaubi Kimbi
သက်တော်များကြီးပြီလားမသိဘူးဒီခကြီးဟာနတသင်္ကန်းနော်လေးကခေါက်လိုက်ရင်ရှစ်ထပ်ရဘုရားစဉ်းစားကြည့်တယ်ဘုရားထူထူလေးထိုင်ခြင်းနဲ့အဓိပ္ပာယ်ရှိတော့အဲ့တော့သက်တော်ရွယ်တော်များကြီးလိပြီလားဒီခကြီးကြွတာဒီလိုတွေးကြည့်ရတယ်အင်္ဂမေတ္တာအာနန္ဒအာနန္ဒจิตအာနန္ဒအင်္ဂတေတုံဘုရားစီတော်ဟံငါဘုရားတိကိလံတောသမိပင်မနေမင်္ဂဘုရားတသံဃာတိစရကုဏကတောနရသင်္ကန်းကိုလေးကောက်ခေါ်ပြီးတော့ပင်ညပေဟိခင်ပေးပါရှင်နန္ဒကနရသင်္ကန်းထုတ်ပြီးတော့ခောက်ပြီးခင်းမလို့သိကြကြည့်လိုက်တော့အဲ့ဒီနေရာကနတ်ကွန်းကြီးတဲ့ပြိဿကြီးဘုရားထိုင်မယ်ဆိုတဲ့နေရာမှာပါလဲနတ်ကွန်းဒေဝဌာနလို့ပါဠိပြောအေးနတ်ကွန်းကြီးနတ်ကွန်းနဲ့ဘုရားထိုင်မလို့လည်းဖြစ်ရောရှင်အနန္ဒကဣဒကောပန္တိဌာနံဒေဝဌာနမြတ်စွာဘုရားဒါနတ်ကွန်းဘုရားဘဂဝတောအသရုပ္ပံမြတ်စွာဘုရားနတ်စင်နာထိုင်လို့ဘယ်ကောင်းမလဲမဲရှင်အနန္ဒကဘုရားနတ်စင်နာမထိုင်စေခြင်းအဲ့ဒါနေရာရွှေ့ရအောင်လို့ပြောဘုရားနှစ်ချိန်ထပ်လျှောက်တယ်ရှင်အနန္ဒညင်းတယ်သုံးချိန်ထပ်လျှောက်တယ်အဲ့သုံးချိန်အပိတ်ပေးတယ်မငင်းတော့ဘူးနတ်စင်ပေးခင်းပေးလိုက်သောရည်လေးသုံးရည်လေးကပ်ပြီးတော့ပန်းလေးနည်းနည်းပြီးတော့မြတ်စွာဘုရားကအရှင်အနန္ဒကိုဆက်အမိန့်ပေးတယ်အာနန္ဒจิตအာနန္ဒမမဝဆနေနာငါပြခြင်းကိုရမြတ်ရဲ့စကားတော်ဖြင့်ဧတံကတ္တကပြမနံဟိုနာကလဲထွန်းနေတဲ့ပုံနာကြီးကိုအာမန္တေဟိခေါ်လိုက်စမ်းပါဟောနာမှာကွာပုံနာတယောက်လဲထွန်းနေတာတွေ့တယ်ခေါ်လိုက်စမ်းရှင်အနန္ဒသွားခေါ်တဲ့ပုံနာကြီးထွန်းနေထေရီပြုတ်ပြီးနွားတွေနားထားပြီးတော့ဘုရားရှိရာပုံနာလာတယ်ပုံနာကဘုရားနားလေးရောက်ကြောလုတ်ပုံကနော်ဘဂဝန္တအဝန္ဒိတဝဒေဝဌာနံဝန္တတိဘဂဝန္တဘုံတော်၆ပါးတကယ်ဘုရားရှင်ကိုရမြတ်ကိုအဝန္ဒိတဝရှင်မခိုးမှု၍ဒေဝဌာနနကုငောဒိတဝရှိခိုးပြီးတော့မှနိတိတိထိုင်နေလက်ထွန်တဲ့ပုံနာကမြတ်စွာဘုရားကိုရှင်မခိုးပဲတဲ့နတ်စင်ကိုရှိခိုးထိုင်နေပရိသတ်ရဲ့ဘုံနာပါရှိခိုးဘုရားနဲ့နတ်စင်နဲ့ကပ်နေပြီလေနတ်စင်အရေးဘုရားကဝင်းထိုင်လိုက်တာအဲ့လက်တော်တဲ့ပုံနာကဘုရားရှင်မခိုးဘူးနတ်စင်ကြီးရှိခိုးသွားတယ်အဲ့ဒါအလုံးမဲ့ဘာသာရေးရောရှေ့မှုသတိပြုเสียတယ်တရားလုံးတန်ကိုးခွေနေတဲ့ရွာပဲနော်အဲ့ဒါရှင်အနန္ဒကစိတ်ထဲမကောင်းလိုက်တာဗာနေဘဂဝါဘုံတော်ကြည်တော်မူသောအိုမြတ်စွာဘုရားအာယာမလာတော်ကြပါကုန်စို့မြတ်စွာဘုရားလာဒီမမထိုင်နဲ့သွားမယ်ဘာဖြစ်လို့လဲကွာအယံပြေမနောဒီပုံနာဟာဧကန္တဝရဏိယတကယ်စင်စစ်ရှိခိုးတိုက်တဲ့ဘဂဝန္တမြတ်စွာဘုရားကိုရောမြတ်ကိုရာအဝန္ဒိတဝရှင်မခိုးပါပဲအဝန္ဒနိယရှင်မခိုးတိုက်တဲ့ဒေဝဌာနနာကုန်းကိုဝန္ဒတိရှိခိုးတယ်ဘုရားရှန္ဒတာရဲ့စကားဗျနော်ဧကန္တဝန္ဒနိယတကယ်စင်စစ်ရှိခိုးထိုက်တာကပါတယ်လေဘုရားဧကန္တဝန္ဒနိယတကယ်ရှိခိုးထိုက်တဲ့ဘုရားတော့အဝန္ဒိတဝဒီပုံနာရှင်မခိုး
Wandaniya Shemaku died. Badashikul. Shemaku died. Nasa don shikuri. Shanana Pyotara leads review like Shemaku died good. Nasa. Era Bonanga Sheku Bida Dimatai. Damien Giana Naga, Yasavia, La Doja, or Dima Seminine. Nagara Regal, Nina Napa, Kilo Giant, and then Yimwanida body. Dame Madabu, Shekodai de Shemokodai Dari. Nasin a Baya Buraita, oh, Yadana. Nothing I do to cheat it about Paya Vision with what Dinali now. And I'm Yasavia Mene Sagaga. Ananda Jeda Ananda Ayam Yamano Ibonadi Wandania Tana Sagalonli Bukadigali. Wandaniya Thana Shekho Daide Niyago Wandadi Shekho Nira Dipona Shekho Daide Niyago Shekhura Oh Dilolila Peda Bokadigali Bayasham Biora no Nasengo Shekho Daide Sode Sagalo Mohobu Shekho Daido Barele Niya Shekura de Niago Shekura. The Lole Shanana Tashaude. Yasabia, Benaja Dinia Shekura de Lubuara Le Bande Ananda Jeda Ananda Dewa Tanada Adobagi Nasenye Alma Ridai Bemarelehi Dewa Dana the Dobagi Nasiyaka Adobumi Yamijirema Kadaba Databla Dona Sidian Kadaba Payan Leteka Shui Ziri Rojiha Yahweh Zadana Digani Dayao Ati Shini Dome Taja Shikuri Nia Biora Nase Aga Mijirema Kadaba Pialeteka Shuzi Diji Shidiri Vedaye Shuziri Beyao Nase Ang no Eraja Dinia Shikure de Lunga Biora Ago no Kilo Bioya He Melo Miesam Putarabo Yasa Biaga Nase Ang Jouni de Payai Seri Rojigo Alon Tise Lupio Mabo Dilole Biola Yenole Magaji Magana Piametina Pianga Out Naga Tep Shinirago Biola Look Shin Di Yadari Makamaya Pekong Pip Nase Alma Kadava Biala Dega Shuzi Shidi Qua Era Molo Shikura de Niago Shikura. Dilona Solaya Shiana Beset Dongman. Bani Bhagava Buddha Jira Muda Omya Sabya. Devatanada Dobagi Andabumiya. Nasiaka Nijireka Thawana Siriya Shuziri Rojigo. Pati Dukama Pumi Nyingalo Shijagodi Amma Pija Bagodi Pialo Bhagavanta Bona Chabadaka Piashi Koramiako Awasa Shwene Roja Leauta Shali Dodadi Yasa Piayi Nasiaka Siri Roji Puya Kauma Be Hello, shout out. Hello, Shiananda, shout out. Yasa Biaga came Puja Qua. But Hawaii Bende Dawana say Dian Davidi. Meji Que Bio, Shiziri Pia. Nagana Bangaya, Poi Tene, no, Sarada Bamane.
Nasin Aka Siriga Puboya, Dansia Limited. Dansi Relubetale, the Basi, Dansi Poo. Bonaji let the Viro le Poo, Mesa Wimpu, Bona, the Nasi out Ziri, Shijang, Bona, Bedimale. Doria, Yuanga Ludi, Nakogwere Ludi. Mi Alma Ziri, Shida, Mashida, Duro, Madiro, Nasin, those Shoptajara. Era Piana of Yoga Tepisura, Era Mupita. Nagarore Dansi Fu, Bonaile Dosho Pubiro, you are the all. Doria, you are Yipa or Nadina Lelosani, the Javi, not the Velo. Nasime Sheko Lelodave. Kura Nasi Aga Ziri Jiha. Meji Quepialo Puyare, Lajahi, they were Lumpa Ore. Kilo Joy, Boromu Bobia. Yejirea Bola, Boromu Puya, Puja, Naja. Doria, you are 80 the town sheet, Bredai. Lilo Drea on Luda town Lare Lota. Any Lurangi Puyapu Bredai, the Kedoi. Era Shiana Naga, Nasabia, the Lota Labi. Puyapu Malode. Nasim Pumodo Bredai, beyond the no. Era dilure chayada the Piapuya of Miasabia Simana Mubeba Suro. Miasabiaga Balula Lesuro. Nijirega Ziridojigo, set up Nasiji Piapi, Dilo below. There is a Buddha than a two chaimabo, not Nasini. Sedi dog of bones and two Pansimpia. Nasim Bina Machine Dwellu. Kelabia in a mini chab, Panzembia, Abadea Luri Puja. And a Bonajiga made it. Oh, Shempia Goram. Any Zeridojiga Bedoga le, Gadaba Baya Leteka. Gadaba Baya Sura Belo Biale Bale Dushi Mimabo. When you got chop your layer out, Luroya Nipon, not long of the shade came out, Kadababia, point. Baradima point. Badima, the rhythm. They don't the long shout out my Kadaba, Yasabia, Prima, you. Bonagia Mira. Any Shiziri or Jisura. Shemia, bear the manga, Biodale, bear Dudi the Nane, bear Shudanga, Biomale, Punaga. Yodi Pia, Yodi Shia, reasonable Pia, Shemia Pio. Hey, any bear did Naku in Pangera. Tadava Bea Ledega, Boino Gorma Beaga, Bonali, Mabonal. Sadi Pala Pona Gadigara Bonajiga Olo Young Gadigara Ore there Sadi Pala the Chiswado the Najin Ore Naji Gadigaraga Payasi Diana Anagan Pibibi Sadi Palaga they man town there Gorma Pialo Nadava Payago Shibago Malamada Budialemana Kadigaraga Diana, Thorin, Sodi Balagu call. Dogala call Mayado, Zabin Swabi or Dinkoba. Naza Biashira Mauya, Kadaba Biashira Mauya. Do a Chalai Diana, Yadura Mayabu Bredai, Yahan Wetwa. Paya long living jig about the thing Kalama, Paya Puyara. Sorry. Yahan Wekwe Yara, Kubowa Veya. Babazida Bawa Dunabo, Dilo Mada, living jig about them, my Yampia Bala, Kubwa. Eri Gadaba Paya Letega, now so never go.
ဒီတော့ဘုရားလောင်းဇောတိပါဠလူလေကကတ္တဗဘုရားရဲ့သာသနာမှာဇောတိပါဠယဟန်တော်ဆိုပြီးတော့ရှင်းနေမှာပေါ့နော်ကတ္တဗဘုရားသဲတော်1600တော်မှာပြိဋိဘာဆန်တော့လေဘုရားသာသနာမှာသူယဟန်ပဲရှိသေးတယ်ယောဂလကိုမီးမသိမ်းချိုဘူးပြိဿတ်ဗုဒ္ဓသိုးတာမရှိတဲ့ဒီရွှေလိုဝင်းနေတဲ့ရွှေရုပ်ကြီးလိုဖြစ်နေတဲ့ယောဂလကြီးကိုစေရီကြီးတည်ပြီးတော့ဌာပနာမလို့ဘယင်ရဲ့ဘယင်သားတော်ကြီးရဲ့စစ်သူကြီးရဲ့တဲသူပြည်သားတွေရဲ့လေးအုပ်စုခွဲစေရီတော်ကြီးကိုလေးဘက်လေးတန်ကလေးပုံပုံလေးစုတာဝန်ယူပြီးတော့ရွှေစီရီကြီးတည်ကြပြီးတော့မှယောဂလကြီးကိုဌာပနာမြတ်စွာဘုရားအဲ့ဒါပြန်ပြောပြဟဲ့ပုံနာငါကိုယ်တိုင်ပါခဲ့တာအဲ့ဒီဘုရားတည်တော့ကဘုရားပွဲကျင်းပတော့လဲငါကိုယ်တိုင်ရှိတယ်ဘယ်ဆောင်မှဖတ်ရှာမလို့ဘူးငါပြောတာသာမှတ်ထားတော်ရရရွာသားတွေဘုရားတည်တဲ့ထုပတိကြီးနားနေရဂတိကာရသုတ်တံဆိုတာမှအကျယ်တော်ဝင်လာအဲ့တော့စေရီတော်ကြီးတည်တဲ့နေရာမှာစေရီတော်တိဆောက်ရေးဂောပကဆိုပြီးတော့ဖွဲ့လိုက်တယ်မင်းကတမျက်နှာတာဝန်ယူတယ်သာသမီတွေကတမျက်နှာတာဝန်ယူမယ်စစ်တပ်ကတမျက်နှာတာဝန်ယူမယ်တဲသူပြည်သားတွေကတမျက်နှာတာဝန်ယူမယ်ဘယ်နှစုလဲပြိဿရဲ့မင်းရဲ့တပ်ရဲ့ပြည်သူရဲ့သားတွေသမီးတွေရဲ့ပြိဿရဲ့ညီညွတ်လိုက်ကြတာနော်ဘုရားတည်တာကိုလင်းအုပ်စုဝိုင်းတည်ကြအဲ့တော့ဂောဘကဘက်ကဘုရားကိုပုံစံနေထုတ်ပါထုတ်တွက်ချက်တိုင်းတာဘလောက်ကြီးကြီးတည်မလဲဆိုကြပါစို့ဘုရားပရိသတ်နားလည်လည်အောင်ပြောမယ်ပေ1000လောက်တည်ဟိုကတော့ယူဇနာ1000ပြောတယ်အဲ့ဒါဘုရားလူကြီးတယောက်ကမင်းပေါက်ဆူးပေါက်ဟာမေတ္တာကြီးမတည်နဲ့ကြီးလွန်းနေတို့ဘယင်လက်ထက်မှာပစ္စည်းဥစ္စာကျေဝချမ်းသာတဲ့လူတွေပေါ်တယ်နောက်အနာကမင်းဆင်းရဲတွေရဲ့လက်ထက်မှာဒီလောက်ကြီးတဲ့ဘုရားကြီးကိုထိန်းသိမ်းဖို့ရလဲခက်မယ်ပြုပြင်ဖို့ရလဲခက်လိမ့်မယ်နောက်ဆင်းရဲတဲ့မင်းနဲ့ဆင်းရဲတဲ့တဲသူပြည်သားတွေကိုငဲ့ပြီးတော့ဘုရားကြီးကြီးကိုလျှော့ပါအောင်လျှော့ပါအောင်လျှော့ပါအောင်ဘုရားတည်တဲ့ဂောဘကအစည်းအဝေးမှာလူကြီးတယောက်ကကန့်ကွက်ချတာနားလည်လည်အောင်ပြောလိုက်မယ်ပေ1000တည်မဲ့ဘုရားဟာပေ100ပဲကြာဘာလို့ယူဇနာနဲ့ပြောတယ်အဲ့ဒါနဲ့သဘောတူတယ်ကြီးဘုရားဟာသေးသေးလေးဖြစ်သွားတယ်ကဲဌာပနာလည်းကြီးသေးဌာပနာသိမ်းဆိုယုတ်ကလတော်ကြီးဒီတိုင်းသွင်းသွင်းပြီးပြီပူဇော်ပွဲကြီးလုပ်မယ်ဌာပနာပိတ်မယ်လူချတန်းကြဟာစိန်တွေကြောက်တွေရွှေတွေပုံထက်ယုတ်ကလတော်ကြီးကိုစိန်တွေရောကြောက်တွေရောရွှေတွေရောတခါတည်းဖို့ဖိထားသလိုဖြစ်နေမလဲဖေယူရတယ်သူလည်းပါကျင်တယ်ငါလည်းပါကျင်တယ်နဲ့ရမှာမဟုတ်ပဲထိုလိုဆန်းဆန်းလူတယောက်ကဘုရားပွဲလာတာတဏ္ဍခါရောက်တဲ့လူအိုးလေးနှလုံးဆိုင်လေးနဲ့ထမ်းပြီးတော့တဏ္ဍခါလက်ရောက်တယ်စန္ဒကူတဏ္ဍခါသူလည်းကုသိုလ်ပါဘုရားစီတဲ့ဟာရတဲ့တဏ္ဍခါတဲ့လေးလှူဘယ်လိုပါကျင်တာလဲလို့ဆိုတော့တဏ္ဍခါတွေနဲ့ဘုရားမျက်နှာကိုလိမ့်နေတာသူကလုတ်ပုံပါအဲ့လိုကတိကသလူကလည်းတခါတခါပတ်ပါလာဘုရားမျက်နှာတဏ္ဍခါလိမ့်နေတယ်ဟာအဲ့ဒါတော့တို့လည်းမခံနိုင်ဘူးဒါဆိုကျွန်တော်ကုသိုလ်ပါဝယ်ခွင့်တော့ပေးဘုရားမျက်နှာတော့မလိမ့်ပါနဲ့ကွာဘုရားကပဲလက်တရေသုံးနေတာဘုရားမျက်နှာမူးနေတဲ့အပေါ်မျက်နှာချက်ကိုမင်းလိမ့်ရင်သလိုလိမ့်ဆိုတော့ဘုရားမျက်နှာချက်တဏ္ဍခါလိမ့်တာလဘိဝင်းကြီးလိုအဝိုင်းကြီးလိမ့်ပြခဲ့တယ်တဏ္ဍခါတဲ့
မေကလေးတယောက်ကလည်းသူလေးပူဇော်ခြင်းနဲ့စင်စင်ရဲရဲဘာပူဇော်မလဲဆိုတော့ခြံစည်းရိုးကနေဆွဲပြီးတော့ခူးလာတာတဇော်မုံလာနဲ့တူပါရဲ့ခဝဲပင်ကပွင့်နေတဲ့ပန်းကင်ကလေးဝါဝါလေးခဝဲပန်းလေးသူကလည်းဒါလေးလူပရစေဆိုတော့ပန်းအိုးလေးတွေထည့်လှူခွင့်ရအိုးလှူကြတာအများကြီးပဲဒါပနာပိတ်ညာလုံးပေါ်သံဃာတော်တွေရွတ်ကြဖတ်ကြပူဇော်ကြအဲ့ဒါကိုဘုရားကတော်ရိယရွာတရွာလုံးကလူတွေကိုပြန်ပြောနေတာဗုဒ္ဓပူဇာပွဲနော်ဘယ်ရွာမှာလဲတော်ရိယရွာမှာနော်ဥပုဒ္ဒကုံမဟုတ်ဘုရားကတော့ကတ္တဗမြတ်စွာဘုရားရဲ့ဗာဘုရားလဲရွှေစီရီကြီးပူဇော်တဲ့ပွဲလုပ်ကြအဲ့တော့အော်ကြကြရှုညံပြီးတော့ဘုရားနာကာကြခုံညာတိကြမုတ်ကြတွေပါမှာပဲမောချောက်ပြီးမောင်းပြီးဆိုတော့ယဟန်တော်တပါးကတညလုံးတယောက်တည်းစီမီတိုင်ကြီးစီမီခွက်တွေတွန်းပြီးတော့မိပူဇော်တာယဟန်တော်တပါးလူတွေကစိတ်ရှိလက်ရှိအဲ့ဒီလိုမလုပ်ဘူးသံဃာတော်တပါးတဲ့တညလုံးလို့ဘုရားဘွဲ့ဘယ်နှရက်လှုပ်လဲမသိဘူးမိုးလင်းတိုင်းမိုးလင်းတိုင်းဘုရားရည်မြင်မှာအမိုက်တွေရှုပ်ကြံရဲ့ဒီနေ့ခေတ်လို့ပြောရင်ပလတ်စတစ်တွေစားတော့ပြီးအကုန်ပြစ်ခဲ့တာနဲ့တူးတယ်အဲ့ဒီရှုပ်ကြံရဲ့တဲ့အမိုက်တွေကိုယဟန်တော်တစ်ပါးကလည်းတပါးတဲ့စိတ်ပါလက်ပါလှဲတယ်ဘုရားလူကြီးတယောက်မှမလဲကတ္တဗဘုရားရဲ့စေတီတော်မှာနော်ဒီပဲစီလဲတာလဲဘုန်းကြီးချိန်မိပူဇော်တာလဲဘုန်းကြီးမြတ်စွာဘုရားကအဲ့ဓာတွေပြန်ပြောပြတယ်ဟဲ့တောရိယပုံနာတောရိယရွာသားတွေအဲ့ဒီစေတီတော်ထိတေစေတီတော်ပူဇော်တဲ့ပွဲမှာငါကိုယ်တိုင်ပါခဲ့လို့ငါဒါတွေပြောနိုင်တကယ် realistic event တကယ်ဖြစ်တဲ့အဖြစ်အပျက်ကိုငါပြန်ပြောတာမင်းတို့မယုံမရှိနဲ့ဒါဒန္တာကြီးတွေမဟုတ်ဘူးတကယ်ဖြစ်ခဲ့တာဘုရားထဲတော့မပြောဘူးမင်းတို့နတ်ဆင်ကိုယ်ွယ်တယ်နတ်ဘယ်နှခါမြင်ဘူးလဲဘုရားမမေးပါဒီစေတီတော်ကြီးဖြစ်ရကငါကိုယ်တိုင်ပါခဲ့လို့ဒါအမှန်နိအဲ့ဒါမြတ်စွာဘုရားကအကျေတော်ဝင်ပြန်ပြောပြဘယ်အဓိပ္ပာယ်တွေလဲဆိုဂတိကာရသုတ်တံကအဓိပ္ပာယ်အဲ့တော့ငါကောင်းသပင်ဆွဲပြီးတော့ဘုရားစီပို့တဲ့ငါရဲ့မိတ်ဆွေကောင်းကြီးပေါ့ကွာဂတိကာရဩရိမ့်သေးဆိုတာဒီကနေ့မြမပြည်မှာရှိတယ်ဂတိကာရမြမဆိုတာသူပဲသိတ္တတတောထွက်တော့နော်အတော်မှာတောင်ကမ်းမှာသပင်ဖြတ်ပြီးတော့အဝတ်လဲတော့မယ်လို့ကြံတော့ရှားဘူးကြီးတွေမှာသင်္ကန်းထည့်ပြီးတော့လာကတ်သွားတဲ့ဂတိကာရဗြဟ္မာလေအဲ့ဒါဘုရားလောင်းနဲ့ချစ်စွာသောတငယ်ချင်းကတ္တဗဘုရားလက်ထက်ကအလွန်ရင်းနှီးတဲ့မိတ်ဖက်ဂတိကာရဩဒိဋ္ဌေဗျဘုရားလောင်းတော်ထက်တော့ဇာသင်္ကကဆိုတာသူအဲ့ဒါတွေဘုရားကအရှိကြီးပြန်ပြောပြတာဘုန်းကြီးကတော့ချုံထားအဲ့ဒီမှာတောရိယရွာသားတွေတန်တော်ကြီးဖြစ်ဘယ်တော့ယုံတော့မယုံမရှိနဲ့ကုသိုလ်ရဲ့ကောင်းကျိုးတွေကသိအချိုးပေးဘယ်တော့ကသက်သေကောင်းကောင်းပြငါရဲ့ယဟန်900ထဲမှာစန္ဒာဘမထေဗါလေစန္ဒအာဘာလာရောင်းလို့အဓိပ္ပာယ်ရအဲ့ဒါပုံနာဘဝနဲ့ဘိုင်းကအယောင်တွေထွက်မြတ်စွာဘုရားနေတဲ့ရာဇဂုဏရောက်တော့ဘဲကအယောင်တွေမှိန်သွားတယ်ငါတဲ့တကူကြီးတဲ့ပုံနာကြီးရှိတဲ့တူတယ်ဆိုလိုက်ရှာဘုရားလာတွေ့မြတ်စွာဘုရားကတရားဟောလိုက်တော့ဘဲကအယောင်ထွက်တဲ့ပုံနာဘုရားတန်ယဟန်ဖြစ်
Sandaba Mati, Lage, may buy Nene Line Sans with the only put your beggar only 12, liar. Era bo Bagudo Gamumia Jupira. Then I had the Piabuema, then I got lay young in it. Pian, the Redone Langure, Bob Yenajema, Balugera. Then I got Yenaji. La woni do kwet lu ke de tanaka te ka ku nga bya thadana ma Sandaba Mati phit ne de kwa ha ywa tha de an on lai tha tanaka li te kwet lauk lu da ne bhai ka ayaung thwet bya de ko long mya lin le ya yin belo mya thwet ne ma le bo sait ku da no Do the guy when you trouble call me, a yawny. A goody, my mother ever you did it. Hey. Mera Mayoying up your me. Manette, Payabwe. Lore Pietagade, I might the Adego. The Barre, the Vessi Lady Guru. Upa Wana Mati. La Upawana ye Mada Yale Sansuro, Malihati Podago Wiyad, Tirada Darido. Any goye Kanagojiga, Simple Geology, Torai. Benjama ye gong and Lazaro, Gompia, Hacho down my people. Benajan the Law Kanagoji, Twachang Bido, Jama ye gong the lay. Ayago, the Vessi Legate, Kambu. Yoyala, Doria Yadari Gumera, Maliga, Yobida Nimava. Doria Yadari, only. Do nothing over it among you. Tima Baya, the Vessi Leg, Kanago Twachai. Baya than I can't do Bega young to hope. Nyara see me lude, Goro. La Genuroda. Maybe alone Chile san. Ha belibule miare, never chokale miare. Down the dory probably the Colomiare. Basekule. De Baseku. Yaza Viago, Yayi Mount Chamatane, no? Midaga below dead the Minanaton. Babiel. De Baseku of Bini Yame. Chenuroda, De Baseku of Bini Yara. Kadama Biaya, she was a rima balota. She made Lura, Nyalomba, no? Era Bona Nasa Biaye, Piaji was easily Pia Gagwe de Goboga Luji or Bapile. Mamebu da Pojimira. Ha Zuleme, Jumabu, Ajobi Kong. Lago nega varia ye Lago nega varia that does shisse. What a chause yare, Matiji, Onim. Ayaga Zombi Lauside, Kalili Luba, Putu Dubli. Tiny Ren Duria, you know, Chivata Bido, Hana, Kasas and Bido, Lessons and Bido Gia, the Du, Luria Gwene. Tigoro Benejan, the loud and Pune. Paya Ajiji de Makisa, they low, so the Eddie Gobaga Luji Bay. Chijere Yawodu was they on Gangwe de Lu. Eraja Dukanago Budu du Le Pinira. Ha Chijere Yawodu, they on low Budu du Le Pinere. Navime Dubia Luji Bay. Tujuna the Hura Shimabo. Kai Lago de Varia, Eri Ludego made the Ahosa. Adan Chojo Galine. They are not to a Diana town, Diana Bredaga, Luda town, your Shimabo. Lago de Badia, Budu du Boji, Dea Hora, no? Banjo net Dea Ho. Bane Ho. Adane Cho Danida, Lurenga gave all Levin Sambira Dugia.
လက်ပဲဆိုင်နဲ့တဖြည်းဖြည်းလူတွေအကုန်လုံးမတ်တကြီးတွေဖြစ်ကုန်တယ်အဲ့ကိုတော့လူကြားတဲ့ပြောက်ဘုရားကြီးသေးသေးဖြစ်အောင်လုပ်တာသူဘောပကသတိထားအဲ့ဒီလာကုဏကပါရိယကိုဘုရားကမင်းစုတ်တရဓမ္မကတိကဣတတဲ့တောင်ပေးလိုက်သေးတယ်အလုံးကျင့်တတ်သွားအောင်လို့မင်းစုတ်တရဆိုတာအပန်းကျိုးဓမ္မဂရိကဣတတဲ့အဲ့ဒါရတော့ဟိုလူတွေမသိတာတခုအေးမင်းတို့ရွာသားတွေမသိတာတခုရှိတယ်ငါပြောအောင်ခဝဲပန်းလေးလာလူတဲ့ဆင်းရဲသမကောင်မလေးအရှင်မောဂလန်ရေတွေးပြီလားတွေးပါတယ်ဘယ်မှာလဲတာဝရိန်သားမှာဗိမာန်ကြီးတစ်ခုလုံးကလည်းရွှေအဲဒီရွှေကဝဲပြီးတော့အယောင်ထွက်သူကိုယ်တိုင်ကလည်းဒီကိုယ်လုံးရွှေရောင်တောက်ခဝဲပန်းဆိုတော့ဝါလေးလေဒီကိုယ်လုံးဝါဝဲရွှေနေတဲ့နတ်သမီးဟာဘာလှူခဲ့လို့ခဝဲပန်းလှူခဲ့တာကွာအဲ့ဒီလူတွေအကုန်လုံးနဲ့ငါနဲ့တူတူဒီစီရီကြီးတည်ခဲ့တာဟေ့မယုံမရှိသေးကွာတကယ် realistic even ငါကိုယ်တိုင်ပါဝင်ခဲ့တာဒိဋ္ဌံတေနေဗုတေသာပိသမိစိတ်တေသမံဖလံစေတပဏိတိဟိတုဟိသတ္တကေသန္တိသုခတိသာရဝနှလုံးပျော်ပြောင်းသူရကောင်းပေါင်းတို့ဒိဋ္ဌံတေသသက်ထင်ရှားမြတ်စွာဘုရားကိုရောမြတ်နေတော်၎င်းနေဗုတေသာပိနိဗ္ဗာန်ဆံပြီးတဲ့ဘုရားရှင်ကိုရောမြတ်ရဲ့စေတီတော်၄ပါးဓာတုဓမ္မဩဒိသဆိုတဲ့ဇေဒီ၄ပါးတပတ်ပါနဲ့တော်၎င်းစိတ်တည်းကြီးညိုသိမှစိကကိုယ်ွယ်တဲ့စိတ်ဟာသမေအညီမြထားနိုင်ကြမယ်ဆိုရင်အသက်ထင်ရှားဘုရားနဲ့ဓာတုစေရီဓမ္မစေရီဩဒိသစေရီပရိဘောဂစေရီအဲဒီစေရီတော်၄ပါးနဲ့မြတ်စွာဘုရားကိုတသားတည်းစိတ်ထားနိုင်ကြမယ်ဆိုရင်ဖလံရရောက်လာမဲ့ကျိုးတရားတွေကလည်းပဲသမန်တူမျှပါပဲဤရတဲ့ကျိုးလဲတူတူပဲအသက်ထင်ရှားဘုရားကိုပူဇော်ရတာနဲ့ကွယ်ပြီးတဲ့ဘုရားရဲ့ဇေဒီတော်တွေကိုပူဇော်ရတာဟာကျိုးပဲတူတယ်စေရနာတူဖို့လို့ဟိသောတိုင်းပါပေသောစေတပဏိတိဟေတုမိမိတို့ရဲ့စိတ်ဓာတ်တွေကကောင်းစွာဆောက်တည်နိုင်ကြတယ်ဆိုတဲ့အကြောင်းကြောင့်စိတ်တွေကစနစ်တကျတည်ဆောက်ဖို့လိုတယ်စေတပဏိတိဟေတုမိမိတို့ရဲ့စိတ်ဓာတ်တွေကတည်ဆောက်နိုင်တယ်ဆိုတဲ့အကြောင်းကြောင့်တတ္တလူယောနဘတတ္တဝမန္တမြတ်တို့သည်ဒုက္ခတေယူပါယောစရှိတဲ့အာယုံ၅ရပ်တို့နဲ့မြင့်မြတ်သာလွန်တဲ့လူဘုံနတ်ရသုဂတိဘဝဇတ်တို့ကိစ္ဆန္တိကောင်းစွာမသွေရရှိရောက်ရှိတော်မူနိုင်ကြလေကောင်းသတည်းနတ်စေနာဘုရားထိုင်တာအဲ့ဒါမျှော်လင့်ပြီးထိုင်ရှင်အနန္ဒနောက်တော်မှနားလေတယ်အဲ့တော့ဒေါရိယရွာတရွာလုံးဘုရားဘာပြောလဲရသော်ဘုရားကြီးတပည့်တော်တို့နတ်ရှင်တပည့်တော်တို့ပဲဖယ်လိုက်တော့မယ်ဟောနတ်ရှင်ဖယ်သွားမြေအောက်ကစေတီတော်ကြီးပြေပေါ်ပေါ်ပေးပါနေပါစေသူ့ဟာသူကာသဗဘုရားနဲ့ဂေါရမဘုရားဘုရားနှစ်ဆူရဲ့ကြားမှာမြေကြီးတွေတက်ဒုတက်လာတယ်နော်12မိုင်လောက်မြေကြီးတွေတက်တယ်အဲ့တော့အလုံးသောပိသကာသဗဘုရားလည်းကဇေဒီပတိုးတွေမြေပေါ်မှာရှိခဲ့ဘူးတာဒီကနေ့မမြင်ရတော့ဘူးမဟုတ်လားဒီကြီးတွေရောက်ကုန်ကာကုသဘုရားလည်းကဘုရားဇေဒီတွေကောဏဂုံဘုရားလည်းတဲ့မြေကြီးတွေရောက်ဝန္ဒကောင်ဘုရားလေးလက်ကဇေဒီတော်တွေကသဗ္ဗဘုရားလက်ထက်ဒီလိုပဲမြေကြီးတွေရောက်ကိုဂေါရမဘုရားလက်ထက်ကဇေဒီတော်တွေကနာပွင့်မဲ့အရိယပေတ္တယဘုရားလက်ထက်မှာဒီမြေကြီးတွေပေါ်မြေကြီးပေါ်မှာရှိပါအောင်မလားနော်ထိတ်သိမ်းဆောက်ရှောက်ခြင်းကအလွန်တရာတန်ဖိုးကြီးမားတယ်
ဘုရားဘာသာမွေနည်းတွေကိုစနေကြထိသိဆောက်ရှောက်ကြပါအဲ့ဒါမှဒေါရိယရွာသားတွေကဒီအာကဇေဒီမရောက်မှာပဲဘုရားကနေစေဆိုရင်တော့အဲ့ဒီပုံမှာဒီပြီးတော့ဇေဒီပုံတူတည်လိုက်မယ်ဘုရားဒါတော့သဘာဝကျတယ်မြောက်ကဇေဒီကိုမဖို့ပဲအဲ့ဒီပေါ်တည့်တယ်မှာမြောက်ကဇေဒီနဲ့ပါလဲပုံစံတူဇေဒီတစ်ခုတည့်တယ်နတ်စင်ကဘေးရွှေ့သွားတယ်အလို့လို့ပြိဿရဲ့ဘာသာရေးပြောင်းလဲမှုအထာဂတခဒေါရိယဂာမိကဒေါရိယဂာမကဒေါရိယယောမနေကြတဲ့မနုဿာလူအပေါင်းတို့သည်ဘဂဝန္တဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကဝေါ်ဆောင်လျောက်ထားကြတယ်။ဗာဏိဘဂဝါဘုန်းတော်ကြည်တော်မူသောအိုမြတ်စွာဘုရားဣဇာတကေပါဏုပေတံဒီကနေ့မှစ၍သက်ရှင်နေသမျှကာလပတ်လုံးဘဂဝန္တဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကိုဓမ္မံတရားတော်ကိုသံဃာတော်ကိုတရဏံဣတိကိုကိုရာဟူ၍ကိစ္ဆာမစိကကြပါကုန်ပြီလို့ဒီကနေ့ကစဘုရားတရားသံဃာကိုယုံကြည်သိမှတပည့်တော်တို့တောရိယတရားလုံးရှိကပ်ပါပြီလို့ဘဂဝန္တဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကိုအဝါဆောင်ရွှေနေတော်ကြအောင်လျောက်ထားရှာကြလေကောင်းတည်းမြတ်စွာဘုရားမြေယောက်ကရွှေစေရီကိုဖော်ပြနိုင်တဲ့အတွက်စေရီတော်သမိုင်းကိုပြန်ပြောနိုင်တဲ့အတွက်ဒီအကြောင်းနှစ်ပါးနတ်ကိုးကွယ်တဲ့တောရိယရွာကြီးတရားလုံးအလုံးဗုဒ္ဓဘာသာအဖြစ်ပြောင်းကြပါလေအလုံးသောသူတော်ကောင်းတွေကသဗ္ဗမြတ်စွာဘုရားရဲ့ရွှေစေရီတော်ကြီးဝတ္ထုပြီးပါပြီ။ကဲအလုံးမြဝေးပြီးတော့ကန္တာပြည့်စုံကြရအောင်ဣဒာမေပုံညံဘောဓိညာဏတသိစယောဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဗုဒ္ဓပူဇာဤကောင်းမှုသည်ဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသံတရမယနေ့ကြအောင်ဆွေပြုံးမိဘတော်စัจကြကုန်သောဆွေဟောင်းမျိုးဟောင်းမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆရာသမားပေါင်းတို့အားရကြပါစေကြားကြပါစေအမြဝယ်ဤကြားသမျှကုသိုလ်ဝေစုအယယူ၍အမြယူ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်